ောင်းမလဲပေါ့နော်ပြည်သူတွေအခက်အခဲပို့ဖြစ်သွားမယ်လို့တော့ထင်တာပေါ့နော်စီးပွားရေးရကြက်တဲရတဲ့အထဲဒီအခွန်အခတွေကတဖြည်းဖြည်းနဲ့တိုးလာတော့ပေါ့စီးပွားရှာရတာတမျိုးစားဖို့တောက်ဖို့ရှာရတာတမျိုးဒီအခွန်အခတွေစောင့်ဖို့လောက်ရတာတမျိုးနဲ့ပြည်သူတွေအတွက်ကဟိုပင်ပန်းဆင်းရဲတာပေါ့ပြောရရင်ဒါကတို့ကောက်တယ်ဆိုမှတော့ကျွန်တော်ကတိတ်တော့အဆင်မပြေနိုင်တော့ဘူးလေ။ဟိုလို့ပြောမလဲ။ဟိုကျွန်တော်တခြားကုန်ကြတဲ့ပစ္စည်းတွေကလည်းဈေးရတက်လာတယ်။ဒီမီတာကမှမဟုတ်ဘူးကျွန်တော်ဒီသုံးရတဲ့ကျွန်တော်စက်ကူဆိုစက်ကူစီလည်းတက်လာတယ်။အောင်ကျွန်တော်အခန်းကားဆိုရင်လည်းသူကတစ်နှစ်တစ်ခါတက်လာတယ်။အဲ့ဒီဒီမီတာကမှဆက်တက်မယ်ဆိုတော့ဟိုလို့ပြောမလဲ။တိတ်တော့အဆင်မပြေနိုင်ဘူးပေါ့ဗျာ။ကူကူမောင်းလို့နေနဲ့မိတယ်မဲ့ပိုင်းညာဆိုတဲ့လက်ခံနေမပြည့်ဘူးတော့ကူလေးနေတယ်အလူသားပြည်သူတောင်းနေတိုက်တွန်းနေတာပေါ့ဒီတဲ့ယူပြီးမှပြည့်နေမယ်ဆိုရင်တော့လေတဘာဝမကြတော့ဘူးကျွန်တော်တို့ပေါ့နော်ဒီမီတာကတက်ခြင်းအပြင်ဒီလုပ်ငန်းရှင်တွေမှာဘာပဲပြောကျွန်တော်အကျိုးသက်ရောက်မှုတစ်ခုတော့ရှိပါတယ်ဘာလို့ဆိုတော့အဲ့အကျိုးသက်ရောက်မှုကနေရာတိုင်းမှာဒီလုပ်ငန်းရှင်တိုင်းအားလုံးမှာရှိမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့လုပ်ငန်းရှင်တွေအတွက်ဘာဖြစ်လို့ပြောသွားမလဲဆိုတော့ခုနပြောလေအဲ့ဒီမီတာကတိုးတက်ခြင်းအပြင်ကျွန်တော်တို့ရဲ့ expand နေတာပို့ပြီးတော့ကုန်သွားမယ်အဲ့တော့ထုတ်လုပ်မှုဘက်မှာကျွန်တော်တို့ကဈေးတွေတက်လာကောင်းတက်လာနိုင်တယ်ပေါ့နော်ကျွန်တော်တို့နေတော့မင်းမပြည့်ရင်တော့တက်တာခိစားမှာရှိဒီလိုပဲမင်းပြည့်နေမှာဆိုရင်တော့အဆင်မပြေနိုင်ဘူးလားဒါမှမဖြစ်သင့်ဘူးလေနှိုက်ကုန်စင်းတို့နေလည်းတက်နေတာပဲအလုံးအောက်ချက်မှာရှိတဲ့အခြေခံပြည်သူတွေကိုကြည့်ပါဟဟလာကုန်စင်းတို့နေတက်နေတယ်ပြီးတော့လောက်ကန်အခွင့်အမ်းနေဘာမှမဖန်ဒီပေးနေအဲ့တော့အဲ့ဒီပေါ်မှာထပ်ပြီးတော့မီတာကောက်ထပ်ပြီးတိုးမြင့်ကောက်ခံလိုက်တဲ့ကိစ္စတခုကပြည်သူကိုထပ်ပြီးဝင်ထုတ်ဝင်ပိုးထပ်ပြီးတော့ထပ်တင်လိုက်တယ်လို့ပဲကျွန်တော်တို့ခံစားရတယ်ဟောအခတမျိုးဖြစ်တဲ့ SM မီတာကောက်ကိုတိုးမြင့်ပေါက်ခံလိုက်တဲ့ပုံမှာပြည်သူတွေလာတော်လေးခက်ခဲအကြက်တဲကြုံတွေ့သွားနိုင်တယ်လို့ကျွန်တော်နေတာသုံးသပ်မိပါတယ်မိပုံမှန်မရတာတော့အမတို့ကတော့အဲ့ဒါတော့ဟိုအပြစ်ပြောလို့မရဘူးပေါ့နော်အဲ့ဒါကိုတော့သိပြီးအပြစ်ကြီးပြောမပြောပါဘူးဟိုခဏပဲလေပြက်ချင်ရပြက်တာလည်းလေတနေကုန်တနေကန်ရက်ချီပြီးပြက်တာမဟုတ်တော့အဲ့ဒါကနားလည်ပြီးလို့ရသေးရဲ့ဒါမှဒီအခွန်အခတွေဈေးများလာတဲ့အပေါ်မှာကြတော့ဟိုလုပ်ငန်းကအဆင်မပြေစီးပွားရေးတွေကကျက်တယ်အခွန်အခတွေကမြင့်ဆိုတော့လေပြည်သူတွေဆင်းရဲကြီးလာပေါ့ပြောရရင်